တင်ချာအိုလံပစ်ဂျောမထရီတောက်ရှာတဲ့ပုံစံတစ်ပုဒ်ကိုလေ့လာကြည့်အောင် ABCD is a square ABCD ရတဲ့စတူရန်တစ်ခုဖြစ်တယ်ဟောဒီ ABCD ရစတူရန်တစ်ခုနောက်ဘာပြထားသေးလဲဆိုတော့ triangle BCE ဟောဒီမှာမြင်နေရတဲ့ triangle BCE ဒီကောင်ဒါက equal လက်ထွဲသုံးနာညီသတိခံတစ်ခုဖြစ်တယ်တဲ့ဒါဆိုရင်ね5 angle AED ကိုရှာပါတဲ့ angle AED ဆိုတော့ဒီတောင်းလေးကိုပြောတာပါဒီတောင်းလေးကိုသူရှာခိုင်းတာပါเนาะဒီတောင်းလေးကိုရှာခိုင်းတာပါနောက်မှာရှိတဲ့တောင်းလေးတန်ဖိုးဘယ်လောက်လဲเนาะ AED ဆိုအဲ့တောင်းလေးရှာခိုင်းတာဟုတ်ပြီအဲ့ဒီတောင်းလေးကိုရှာဖို့အတွက်အရင်ဆုံးကျွန်တော်တို့ကသူ့ပေးထားတဲ့ equal လက်ထွဲရဲ့ဒီ square ရဲ့ကိုကျွန်တော်တို့အသုံးချပြီးတော့ရှာအဲ့ square တစ်ခုမှာဆိုရင်တောင်းတစ်ခုက90 degree ရှိပါတယ်။ဒါအဲ့ဒီလိုပဲ equal လက်ထွဲတစ်ခုမှာဆိုရင်တောင်းတစ်ခုစီမှာ3နာညင်3တောင်းညီတော့60 degree ဒီအတိအသင့်ရှိပါ။ဟုတ်ပြီနော်။ဒါဆိုရင်ကျွန်တော်တို့ angle AED လေးကိုရှာဖို့အတွက်စပြီးတော့စဉ်းစားတော့မယ်။အဲ့တော့ဒီအနား3နာကညီနေပါပါ3နာညင်3ဟုတ်လားဒီကောင်နေရာလဲဘာဖြစ်နေပါလဲဆိုတော့ညီနေမှာဒါ square ဆိုတော့အနား4ပဲညီတယ်လीအပြရကြည့်အောင် in triangle BCE triangle BCE မှာ angle B ရယ် angle C ရယ် angle E ရယ်အကုန်လုံးက60 degree နဲ့တူပါတယ်ဘာဖြစ်လို့လဲဆိုတော့ဒါ equal လက်ထွဲဖြစ်လို့သုံးနာညင်သတိကံဖြစ်လို့ဟုတ်ပြီနော်ဟုတ်ပြီတရောင်းကို60 degree ဆိုတော့ဒီတောင်လေးကလည်း60ဒီတောင်လေးကလည်း60ဒီမှာ3နောက်တောင်တသေးလေးတွေ3နောက်အစိတ်ကလေးတွေ3နောက်အားလုံးပေါင်းကြီးရတယ်ဘယ်လောက်လဲဆိုတော့60ပါပဲဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ကဒီ angle AED ကိုရဖို့အတွက်ဆိုရင်ကျွန်တော်တို့ဟောဒီတောင်လေးကိုတီးဖို့အတွက်လိုအပ်တယ်ဒီတောင်လေးတီးဖို့အတွက်လိုအပ်ပါတယ်ဘာလို့အဲ့ဒီတောင်လေးကိုတီးချင်တာလဲဆိုတော့ဒီတောင်လေးကိုရှာဖို့အတွက်ပါနော် angle AEB angle AEB ဆိုတော့ဒီတောင်လေးဟောဒီတောင်လေးကိုရှာမှာပါအဲ့လိုပဲအောက်ကလည်းဒီတောင်လေးကိုရှာရမှာပါအဲ့တော့ angle AEB ကိုရှာလိုက်တာနဲ့အမျှကျွန်တော်တို့ CED ဒီတောင်လေးကိုလည်းကျွန်တော်တို့သိသွားမှာဟုတ်ပြီနော်ဆိုတော့ကျွန်တော်တို့ကဒီတောင်လေးကိုရဖို့အတွက်ဒီတောင်လေးကိုအရင်ရှာပါမယ်ဟုတ်ပြီနော်ဒါဆိုရင်ကြည့်အောင် angle ABE ပေါ့နော် ABE နော် ABE ကဟိုဘက်ကဒါတောင်မှန်တောင်မှန်ဆိုတော့90 degree ရှိတယ်ဒီဘက်ကကျတော့သူကဘာလဲဆိုတော့ဒီဟာလေးကကျတော့60 degree ရှိဟုတ်ပြီနော်90ရဲ့60ရဲ့နှစ်ခုပေါင်းလိုက်တော့150 degree ဆိုပြီးတော့ရဟုတ်ပြီနော်ဟုတ်ပြီပြီးတဲ့အခါမှာကျွန်တော်ကဒီမှာနာမည်ပေးပါမယ်တောင်လေးတွေကိုနော်ဒီတောင်လေးကိုကျွန်တော်တီတာလို့ပြီးလိုက်မယ်ဒီတောင်လေးကလည်းတီတာပါဘာဖြစ်လို့လဲဆိုတော့ဒီနားနဲ့ဒီနားနဲ့ညီတော့နှစ်နားညီသတိကံဆိုတော့ဒီတောင်နှစ်တောင်ညီပါမယ်ဟုတ်ပြီနော်အဲ့တော့တီတာရဲ့တီတာ plus တီတဲ့ဟလာ plus ဟလာ115 degree ပါအဲ့တော့ဘယ်တတိကံမှာလဲဆိုတော့ဟောဒီတတိကံ ABE မှာဟောပြီနော်နှစ်နာညီတတိကံဖြစ်နေပါတယ်အဲ့တော့ညီမချင်း180 degree ဒါဆိုရင် 2 theta ရှင်းလိုက်ရင်ကျွန်တော်တို့အဲ30 degree ဆိုပြီးတော့ရမှာဒါဆိုရင် theta equal to 15 degree ဆိုပြီးတော့ရဟောပြီ theta 15 degree ဆိုတော့ဒီတောင်းကလည်း15 degree ဒီတောင်းကလည်း15 degree ပါဟောပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီဘက်ကအောက်ဘက်ကတောင်းလေးနှစ်တောင်းဟုတ်ပြီနော်ဒီတောင်းကလည်း15 degree ဒီတောင်းကလည်း15 degree ပါပဲအဲ့တော့အောက်ဘက်ကတောင်းဝင်တော့ကျွန်တော်ဆက်ရှာမပြတော့ပါဘူးဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့တည်တယ်ဆိုတာကကျွန်တော်တို့ angle AEB angle AEB ဖြစ်ပါတယ်ဟုတ်ပြီနော် angle AEB ညီမချင်းဘယ်သူနဲ့သွားတူလာလဲဆိုတော့ angle DEC နဲ့သွားပြီးတော့တူမှာပါ angle DEC ပါဟုတ်ပြီနော် AEB နဲ့ DEC ညီမချင်းဘယ်လောက်လဲဆိုတော့15 degree 15 degree ဖြစ်ပါတယ်။ဟုတ်ပြီနော်။ကဲဟုတ်ပြီဒါဆိုရင်ကျွန်တော်တို့အဲဒီတောင်နှစ်တောင်တည်သွားပြီဆိုတော့ကျွန်တော်တို့လိုချင်တဲ့ angle AED ကိုရှာလို့ရတယ်။ဟုတ်ပြီနော်။ angle AED နော် angle AED ဆိုတာဒီတောင်လေးပါ။နော်ဒီတောင်လေး။အဲ့ဒီတောင်လေးကိုလိုချင်တော့စုစုပေါင်းရှိတာကဒီတောင်ကြီးက60လीဟုတ်လား။အဲ့ဒီ60တဲ့က15 degree ဒီနှုတ်လိုက်မယ်။ဟိုအပေါ်ကထောင်တေးသေးလေးကလည်း15ဒီကောင်လည်း15အဲ့တော့ minus 30 degree ဒါဆိုရင် 30 degree ဆိုပြီးတော့ရမှာဖြစ်ပါတယ်။ဒ
ဒါဆိုရင်သူလိုချင်တဲ့ angle AED ရဲ့တန်ဖိုးက 30 degree ဆိုပြီးတော့ရမှာဖြစ်ပါတယ်။ဒါဆိုဒီပုံစံလေးနားလည်ပါပြီ။